มิงลาบาปริตาจิโอยที่กันนี้มาเราเซนเทสซีจีเดเจ้ามียาตนาเชื่อล้วนเจ้าก็เดินเสพตัวลูบารีแมดกรีไบส์ออสเตรเลียในงานมาชีเดแมดกรีตองเอกาท่องกุยาเชื่อเสกุคนเดมาแต่ถูกเตือนว่าแมดกรีไบส์ก็สาเทียนตัวชีเดในยาพิบารีที่อลูกก็ชาบาบิโดอาจารย์คะแนนเจ้ามียากาตาไฟมิวสูเวนพิบารีแมดกรีไบส์ดัชเซนเพื่อซีมูกาแมกนีเซียนแต่เนสเซนประมาณอเมริกาป่าวเนอลูมิเนียออกไซด์พิบารีชาปันลุนาเจ้าตะการเรกูดอลลาร์6,000กันนี่ดอลลาร์3,500ที่ยังซื้อไว้ชีเดลุตียาบารีเบนิโตไอซ์เบริยมไทเทเนียมเนี่ยซิลิการุกาเบนิโตไอลุคอเรอพยายามจ้องเมียอดีกาอสิอปายนี่ဖြစ်ပါတယ်အအေးခံရှက်နောက်ဆုံးအစ်စ်နေမှာရေအားအပူနဲ့ပြောင်းလဲထားတဲ့စာပန်တနိုင်ကနေเบนิโตไอကိုထွက်လို့တာဖြစ်ပါတယ်ဒီအဖိုးတန်ကြောက်တုံးကတော့ကယ်လီဖိုးနီးယားဆန်ဗန်နီတိုမှာတွေ့ရှိခဲ့တာကြောင့်เบนิโตไอလို့နာမည်ပေးထားခဲ့တာဖြစ်ပါတယ်เบนิโตไอကအပြာရောင်ကိုတောက်တောက်ဖြစ်ပြီးတော့ရောင်ရှိလွတ်တာကြောင့်တလဲလဲတောက်ပနေပါတယ်တကရက်ကိုဒေါ်လာ4,000အထိတန်ကြီးရှိပါတယ်စရန်ဒီဘိုက်1902ခုနှစ်မှာဆိုတော့တီရိလင်ကာမှာပထမဆုံးတွေ့ရှိခဲ့တဲ့စရန်ဒီဘိုက်ကမယုံနယ်လောက်အောင်ရှားပါတဲ့တွင်းထွက်ကြောင်မြေတနာသမျိုးဖြစ်ပါလိမ့်ကယ်စီယမ်ဘိုရွန်အလူမီနီယမ်မက်ဂနီဆီယမ်စတဲ့ပြည့်ရှုပ်ထွေးလာတဲ့ဓာတုဖွဲ့စည်းပုံတွေပါရှိပါလိမ့်မကြသေးမီကမြန်မာနိုင်ငံမိုးကုတ်ဒေသမှာလည်းစရန်ဒီဘိုက်ကိုတွေ့ရှိခဲ့တည်ပါလိမ့်တကရက်ကိုတော့အမေရိကန်ဒေါ်လာ18,000ရှိတယ်လို့လည်းသိရပါလိမ့်တာ5လို့ခေါ်တဲ့အတွေ့ရနည်းတဲ့တထုဒတ်ကတော့စပင်နေကြောနဲ့မကြာခဏမားလေးရှိကြပါရီမမျောလင့်ထားပဲနဲ့1945ခုနှစ်တုန်းကအိုင်ယာလန်နိုင်ငံဒဘာပလင်းမှာအရှောတက်ပြီးသားကြောက်မြေတနာကိုပထမဆုံးအကြိမ်တွေ့ရှိခဲ့တာဖြစ်ပါရီအသေးစိတ်စစ်ဆေးမှုရဲ့အရာအဆိုပါတထုကအမှန်တကယ်ပဲအသေးစစ်အမိမဲ့ကြောက်မြေတနာဖြစ်ပြီးတော့အဲ့ဒီအချိန်တော့ကစပင်နေကြောက်လို့လွဲမားစွာနာမည်တက်ခံရသေးပါရီတာ5မှာပါရှိတဲ့နှစ်ထပ်ရောင်ပြန်ဟပ်မှုကစပင်နေနဲ့အဓိကခြားနားချက်ပဲဖြစ်ပါရီတန်ဆန်မီးယားနဲ့တီရိလင်ကာနိုင်ငံတို့မှာဒီကြောက်မြေတနာကိုရှာဖွေတွေ့ရှိနိုင်ပါ रे တာဖိုက်တွေကပုံမှန်အားဖြင့်ဆိုတော့တကရက်ကိုဒေါ်လာ1500ကနေဒေါ်လာ2500ကျားဈေးရှိပြီးတော့ထိတ်တန်းကြောက်ကောင်းဆိုရင်တော့ဒေါ်လာ3500အထိကုန်ကျမှုရှိနိုင်ပါ रे အဲလက်ဆန်ဒရီအဆိုပါကြောင့်ကိုတော့1830ခုနှစ်တုန်းကရုရှားနိုင်ငံယူရဲတောင်တန်းတွေမှာတွေ့ရှိခဲ့တာဖြစ်ပြီးဒီတောင်တန်းကတခြားသောရှားပါတသူတွေရှိရာရင်းမြစ်လည်းဖြစ်ပါ रे အဲလက်ဆန်ဒရီကခရစ်ဆယ်ဘဲရိုကျောက်အမျိုးအစားလည်းဖြစ်ပါ रे အလင်းထဲမှာမြရောင်နဲ့ပတ်သမားအနီရောင်လို့ထင်ရအောင်အံ့ဩဖွယ်အယောင်ပြောင်းလဲနိုင်စွမ်းလည်းရှိပါ रे ဈေးကွက်အထဲမှာရှိတဲ့အယောင်ပြောင်းနိုင်တဲ့ရှားပါကြောက်မြေတနာဖြစ်တဲ့အဲလက်ဆန်ဒရီကအလင်းရောင်မှာအနီရောင်ဖြစ်ပြီးနေရောင်မှာဆိုတော့အစိမ်းရောင်ဖြစ်ပါ रे အာရှာတီရိလင်ကာနဲ့ဘရာဇီးလိုမှာအဲလက်ဆန်ဒရီအသေးစားပုံစံတွေကိုတူးဖော်ရရှိခဲ့ပါ रे အစီရင်ခံစာရဲ့အရာအရေးအသွေးပြည့်မီတဲ့ကြောက်တလုံးရဲ့ကုန်ကျစရိတ်ကကြောက်အရွယ်အစားပေါ်မူတည်ပြီးတော့တကရက်ကိုဒေါ်လာ15,000ကနေဒေါ်လာ9,000နီးပါးရှိပါ रे နောက်ဆုံးစီးကတော့အယောင်အရွယ်အစားကြီးလင်းပြတ်သားမှုနဲ့တွေ့ရှိတဲ့နေရာစတဲ့အကြောင်းရဲ့အမျိုးမျိုးပေါ်မှာမူတည်နေပါ रे ကြေတိုင်းကပတ်ပေါ်ကတန်ဖိုးအရှိဆုံးကြောက်မြတ်မဟုတ်ပေမဲ့လည်းသူ့ရဲ့ပုံပန်းတန်ရန်ကြောင့်ကြောက်စိမ့်စင်ရဲမှာထိတ်ဆုံးမှပါဝင်နေခဲ့တာဖြစ်ပါ रे စီးအကြီးဆုံးနဲ့အမကန်ကြောက်စိမ့်အမျိုးအစားဖြစ်ပါ रे ဒီကြောက်စိမ့်အမျိုးအစားကတခြားကြောက်စိမ့်အမျိုးအစားဝေထက်အလွန်အမင်းကိုတူတူရှာဖြစ်ပြီးတော့သူ့ရဲ့စိမ့်ပြရောက်တဲ့အလင်းဖောက်ဝင်နိုင်တာကတော့တန်ဖိုးကြီးမာတာဖြစ်ပါ रे ကြောက်စိမ့်ရတန်ဖိုးကိုသူ့ရဲ့အလင်းဖောက်နိုင်စွမ်းနဲ့အယောင်အတိုင်းအတာနဲ့ဆုံးဖြတ်ထားပါ रे ထူးထူးရခြားရင်သက်ရှုမွေးဖွဲ့ကြောက်တချို့ဆွင်တော့တကရက်ကိုကန်ဒေါ်လာတတန်းထက်တောင်ပို့နေပါ रे ဒါပေမဲ့လည်းဈေးကွက်မှာတွေ့ရတဲ့ကြောက်စိမ့်အများစုကဈေးတက်တာပါ रे တကရက်ကိုအနည်းဆုံးဒေါ်လာ3,000ရှိတယ်လို့ဆိုပါ रे နယူးဇီလန်ဂျပန်ရုရှားကနေဒါတာကစ္စတန်အီတလီကွာတီမာလာမြန်မာအမေရိကန်နဲ့ကယ်လီဖိုးနီးယားအပါအဝင်နေရာအများစုမှာဒီကြောက်စိမ့်ကိုတွေ့ရှိနေပါ रे Opel ကြောင့်လက်တွေ့ကြကြပြောရမယ်ဆိုတော့ Opel ကတွင်းထွက်အမျိုးအစားမဟုတ်ပဲတဘဝအတိုင်းဖြစ်ပေါ်နေတာဖြစ်ပါ रे ဆိုလိုတာက Opel ဟာတတ်ထုတတ်အားလုံးမှာရှိတဲ့ပုံဆောင်ခဲဖွဲ့စည်းပုံကင်းမဲ့နေပါ रे ဓာတုဗေဒဖော်မြူလာမှာဖော်ပြပုံအရ Opel မှာဆီလီကာဒါမှမဟုတ်ဆီလီကွန်ဒိုင်အောက်ဆိုက်ရဲ့ရေဓာတ်ဖြည့်သွင်းထားတဲ့ပုံစံဖြစ်ပါ रे ဖွဲ့စည်းနေစဉ်အတွင်းပတ်ဝန်းကျင်ပေါ်မူတည်ပြီးတော့ Opel ဝေကကွဲပြားတဲ့အယောင်အတွေးတွေနဲ့ဖွဲ့စည်းနိုင်ပါ रे Opel ရဲ့တတ်ထုဗေဒက၎င်းကိုအလင်းမရှိတော့မှအယောင်အမျိုးမျိုးနဲ့တောက်ပလာစီနိုင်ပါ रे တကရက်ကတော့ဒေါ်လာနေဒရမ3ရှိတယ်လို့ခန့်မှန်းရပါ रे ဟုတ်ကဲ့ပါဒီကနေ့ကျွန်တော်တင်ဆက်ပြလိုက်တဲ့အကြောင်းအရာလေးကတော့စိန်ထက်စီးကြည့်တဲ့ကြောက်မြရတနာရှစ်လုံးအကြောင်းပဲဖြစ်ပါ रे ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ